ရတယ်သူကအဓိကချင်းငားတာတော့တပိုင်းပဲလေဒါနော်တခါတလေတချို့နေတွေမှာချင်းပြူပွဲတွေလုပ်တယ်နော်ဒီမှာနေနေတော့ပြောလိုက်အောင်ချင်းပြူပွဲဆိုတော့နော်အဲ့တော့ချင်းပြူပွဲတွေလုပ်တယ်တချို့ဦးစင်းတို့ကြောင်းပါဆိုရင်ခဏခဏကြုံတယ်တချို့ကိုရင်လေးတွေလေနော်ကိုရင်လေးတွေကိုရင်ဖြစ်ပြီးသားအဲ့ကိုရင်တွေကအဲ့တော့ရှင်ပြားတဲ့တပြည့်တော့ရွာပြန်မလို့ဖျားတယ်လာလျှောက်တယ်ဟဲ့ကိုရင်ဘာလို့ရွာပြန်มาလဲအတပိတော့အမေဖေတွေကချင်းပြုတ်မလို့ဟဲ့ကိုရင်ကကိုရင်ဖြစ်နေပြီလေဘာချင်းပြုတ်အောင်မလဲမဟုတ်ဘူးတဲ့အမေဖေကပွဲလုပ်ချင်သေးတာဆိုနော်မလို့တော့ဘူးတော့ကိုရင်ဝတ်တယ်ဆိုတာသင်္ကန်းတပိတ်ရှိရင်ရပြီနော်အဲ့ဒီသင်္ကန်းတပိတ်လဲမိဘတွေမတက်နိုင်ရင်တောင်းကဖုန်းကြီးကထုတ်ပေးရမှာဟုတ်ပြီနော်ဦးစင်းတို့ဆိုရင်လေဦးစင်းတို့အမေဖေတစ်ချက်ကလေးမှမကုန်ခဲ့ဘူးတစ်ချက်မှတကယ်ချက်မှမကုန်ခဲ့တာဟုတ်တော့အမေမသိအောင်အိမ်ကထွက်ပြေးလာတာလေအမေဘာမှအရှင်ပြုမလုပ်လိုက်ရအောင်နော်အမေမသိအောင်အိမ်ကထွက်ပြီးတော့ဖုန်းကြောင်မှာဖုန်းကြီးကိုရင်ပစ်လိုက်တာလေအဲ့တော့အမေရှင်တကာလည်းမလုပ်လိုက်ရအောင်ရဟန်းတကာလည်းမလုပ်လိုက်ရအောင်တကယ်မှမကုန်လိုက်ဘာအရှင်ပြုမလုပ်လိုက်ရအောင်နော်ဘာလို့သားကိုမွေးလိုက်ကြတဲ့ကအမေကရဟန်းတကာဖြစ်နေပါပြီနော်ကျေးဇူးကြီးမားနေပါပြီအရှင်ပြုပွဲကြီးတွေရဟန်းခံပွဲကြီးတွေလုပ်စရာမလိုတော့ပါဘူးပြောချင်တာကပတ်စံလည်းမရှိပဲနဲ့ဦးတင်ကအဲ့ဒါမေးကြည့်တယ်ကိုရင်ရှင်ပြုပွဲလို့ရင်ဘယ်လောက်ကုန်ပါလဲဆိုတော့အဲ့ဒီခဏကတော့သိန်း20လောက်ကုန်မယ်တဲ့ပြောတယ်ဒီခေတ်တော့ဘယ်ရတော့အဲ့တော့သိန်း20ကိုရဲ့အမိမှာရှိတာဆိုရှိဘူးတဲ့ဘာရရမှာဆိုနွားတွေရောင်းရမှာတဲ့လဲတွေရောင်းရမှာဆိုဥသာစိတ်မကောင်းမြန်မာလူမျိုးတွေပေါ့နော်နွားတွေလဲတွေရောင်းပြီးတော့တီးစင်းပွဲလုပ်တယ်တကယ်ကုသိုလ်ရသလားပေါ့နော်စဉ်းစားကြည့်တဲ့ခါကျတော့မရဘူးဘာဖြစ်လို့အဲ့လောက်ကုန်တယ်လဲလို့မေးတော့ဆိုင်းနေပုံတွေငားတာနော်စင်းပွဲလုပ်တော့ဆိုင်းနေပုံတွေငားတာစဉ်းစားကြည့်တယ်ဆိုင်နေဘုံတွေငှားတာကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်တော့နောက်ဟောမတရားဝကြဦးစင်အဲ့ဒါထက်ဟောဦးမှာဒီမှာတော့ထက်မဟောလိုက်တော့နော်ဆိုင်နေဘုံတွေထက်ဟောတာထက်တာကအဲ့ဒါအကုသိုလ်ကုသိုလ်မဟုတ်ဘူးအကုသိုလ်အဲ့တော့တီနွားတွေရောင်းနွားတွေပေါင်းလဲတွေကိုရောင်းလဲတွေကိုပေါင်းပြီးတော့အကုသိုလ်သွားဝယ်တာဘယ်လိုရှင်းတာဘုကောင်းလဲမြန်မာလူမျိုးတွေသိကျင်တာဘုကောင်းလဲငွေတွေကုန်ပြီးတော့ကုသိုလ်မရတဲ့အဖြစ်အလွန်တနာဖို့လည်းကောင်းတယ်ဒါကြောင့်ဦးစင်တို့အမုန်းခံမိတာတွေဟောနေတာပြင်းသေးခြင်းနဲ့ကုသိုလ်စစ်စစ်ရသေးခြင်းနဲ့ဆိုတော့ငါချက်ဖို့လူရင်ငါချက်အပြစ်ကုသိုလ်ရသေးခြင်းလားအခုကသိမ့်တရားဖို့လူလို့တသိမ့်ဖို့ကုသိုလ်မရအောင်နော်အဲ့တော့ပြီးတော့ဟုတ်ပြီနောက်ဘဖြစ်လို့ကုံလက်ထက်မေးကြည့်တဲ့ခါကျကျွေးမွေးအခန့်လားဘလို့ကျွေးမွေးအခန့်တလဲဆိုတော့အပြိုင်အဆိုင်ဘသူရှင်ပြူပွဲတုန်းကဘလောက်ကုံသွားတာအဲ့တော့ငါတို့ရှင်ပြူပွဲကြရင်အဲ့ချက်မသားမငယ်စီရဘူးပိုကြီးစီရမယ်အဲ့လိုမျိုးပေါ့နော်အပြိုင်အဆိုင်ကဲအားလုံးစဉ်းစားနော်ပြိုင်ဆိုင်တဲ့စိတ်ကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအေးစဉ်းစားကြည့်လောက်တာကကုသိုလ်လုပ်ငန်းရနေတာကအကုသိုလ်နော်ပြိုင်ဆိုင်တာပြီးတော့တခါဘာနဲ့ကြွေးလဲမချောင်းနဲ့ကြွေးရင်သိခါကြလို့တဲ့ဝတ်သားနဲ့ကြွေးမယ်ကြက်သားနဲ့ကြွေးမယ်ဝတ်တွေတက်ရတယ်ကြက်တွေတက်ရတယ်ပဏာတိပါဒအကုသိုလ်ကဲအားလုံးပြောဝတ်တွေတက်တာကြက်တွေတက်တာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကဲအမနွားဆုံးလဲဆုံးပြီးတော့အကုသိုလ်တွေဝယ်ကြတာနော်ဦးစင်းအဲ့ဒါပြောတော့တနာတာနော်အေးအဲ့ဒါကြောင့်ဆိုတော့ခုနကပတ်စံချေးငါပြီးတော့ကုသိုလ်လုပ်တယ်ဆိုတာတကယ်ကုသိုလ်ရရင်တော့ကောင်းပါရဲ့နော်ပတ်စံချေးရကြုံနှက်ပါတယ်လို့နော်အေးပတ်စံချေးတော့အပြစ်ဖြစ်တာပြောတာမဟုတ်ဘူးနော်ကုသိုလ်မလုပ်တဲ့လို့ပြောနေတာအဲ့ဒါကြောင့်ပတ်စံချေးပြီးတော့တကယ်စစ်စစ်မှန်မှန်ကုသိုလ်လုပ်တယ်ဆိုရင်တော့ကုသိုလ်ထူပါတယ်အပတ်စံချေးပြီးတော့ကုသိုလ်လုပ်တယ်မလုပ်တတ်ဘူးဆိုရင်အကုသိုလ်ရတယ်ပတ်စံချေးတာအကျွေးတင်တာမှဖတ်တင်မယ်အဲ့ဒါကြောင့်ဦးဇင်းတို့ပတ်စံချေးတာကအပြစ်မဟုတ်ပါဘူးကုသိုလ်ဘယ်လိုလုပ်မလဲဆိုတာကအဓိကကြပါတယ်လို့နော်ဟုတ်